ပါ Burmese traditional recipe မှာပြန်လည်ကြိုဆိုပါတယ်ရှင်အခုတင်ဆက်ပေးမှာကတော့ဆောင်းလာတီးငါးပြေမှာစီပြန်ဟင်းမဲဖြစ်ပါတယ်ပြုလုပ်ပုံအစဉ်စဉ်ကိုကြည့်ရှုလိုက်ရအောင်ငါပြေမကိုစားအရသာနနှင်းမုတ်တို့ဖြင့်နယ်ပေးပငရုတ်တီကြက်တွန်ဖြူကြက်တွန်နီတို့ကိုရောထောင်ပေးပါစီဘူလာလင်ထောင်းနာတော့ငရုတ်တီကြက်တွန်ဖြူကြက်တွန်နီတို့ကိုစီတက်ပေးပါစီတက်ပြီးရင်ဆောင်းလာသည့်ရေအနှဲငယ်ထည့်၍တည်ပေးပါစာငံပြာရည်နှင့်ငပြေမားတို့ထည့်ပေးပါရေအနှဲငယ်ထည့်၍စီပြန်လာသည့်အထိတည်ပေးပါနန်းနန်းပင်ငရုတ်ပွားတို့ထည့်ပေးပါအခုဆိုရင်အရသာရှိတဲ့ဇောင်းလာတီငပြေမာစီပြန်ဟင်းကိုရရှိပါပြီရှင်